မေကြီးမှာကိုကြီးဖြစ်ပါတယ်အောင်ဒီရှူခဲ့ပဲရှူခဲ့ရပါတယ်ပိုက်ဆံမတတ်နိုင်လို့ညာငှပေးတဲ့ဦးတဦးထဲမှာရှူခဲ့ရပါတယ်ဘာမျိုးမှာဒီယောဂအပြန်ပွားမှုကများပြားနေတယ်ဖြစ်တဲ့အတွက်ကုသမှုကလည်းအားလုံးအဖြစ်ခဲဖြစ်နေတယ်ဗျဆေးရုံနေရာလည်းဆေးရုံဈေးကနေရာလည်းစောပိုင်းလက်မခံထားတဲ့အခြေအနေဖြစ်တဲ့အတွက်ကိုယ်အိမ်မှာပဲကိုယ်အားလုံးအကုသနေရတာဖြစ်တယ်ဗျအောက်ဆီဂျင်ဒီလိုလာပြီးတော့ပြည်သူတွေများပြည်သူဒီလိုတန်းစီနေတဲ့အချိန်မှာအခက်အခဲရတော့မျိုးစုံရှိတယ်ဗျအောက်ဆီဂျင်ရှားဖို့အတွက်ကိုယ်တန်းစီရတာစောင့်လိုင်းရတာကြားတယ်ဗျအလုံးကြီးကလည်းအများပြားရှိတဲ့အတွက်ဒီကိုယ်လက်ရောက်ဖို့စောင့်လိုင်းရတာမှန်သူမနက်6နာရီလောက်ကတန်းနေရတဲ့အလုံးဆိုရင်ညနေ6နာရီလောက်မှရတဲ့အချိန်တွေတိရောဖြစ်တယ်ဗျကိုယ်သူနာတိုင်းကတော့အောက်ဆီဂျင်ရှူမရမယ့်အခြေအနေကိုသူ့ရဲ့မိသားစုဝင်တွေလွတ်ပြီးတော့အောက်ဆီဂျင်ကိုဖြည့်တန်းရမှာစိတ်ခိုင်းတာလည်းရှိတယ်ဗျအဲ့ဒီအချိန်မှာအဲ့လိုခက်ခဲတွေအများဆုံးကိုကြော်ပြတ်နိုင်အောင်လို့ကျွန်တော်တို့လူငယ်အဖွဲ့အစည်းလေးဖွဲ့စည်းပြီးတော့ဒီအောက်ဆီဂျင်ခမဲ့တန်းစီရေးဆိုပြီးကျွန်တော်တို့ကထူထောင်လိုက်တယ်ဗျကျွန်တော်တို့တငယ်ချင်းလေးတွေနဲ့အဲ့လိုအချိန်မှာဒီလူနာတောင်းမရှိတဲ့ဟာတွေဆိုစေယုံကြီးကလူနာတောင်းမရှိတဲ့မိသားစုဝင်တွေအဆင်ပြေစေရန်အတွက်ကျွန်တော်တို့က24နာရီကျွန်တော်တို့ကစောင့်ဆိုင်ပြီးတော့အားလုံးအကူအညီဆောင်ရွက်ပေးနေတာဖြစ်ပါတယ်ဗျအခမဲ့တန်းစီပြီးတော့တချို့ကအောက်ဆီဂျင်အိုးတာအိမ်မှာဝယ်ရောက်ဝယ်ထားရမယ်ဖြစ်တယ်အဲ့ဒီအချိန်မှာအောက်ဆီဂျင်တက်စင်ရမှာနည်းနည်းသူတို့မှအခက်ခဲရှိတယ်ဗျလူကြီးလူငယ်ပိုင်းမရှိတဲ့အချိန်မှာအဲ့ဒီအချိန်မှာကျွန်တော်တို့ကနေပြီးတော့ကျွန်တော်အဖွဲ့တွေကနေပြီးတော့ကျွန်တော်တို့အဖွဲ့သီးတွေကနေပြီးတော့လူငယ်လေးတွေကိုဒီအဆင်ပြေတဲ့လူငယ်လေးတွေကိုလှုပ်ပြီးတော့ကျွန်တော်တို့သွားရောက်ပြီးတော့တက်စင်ပေးတာရှိတယ်ဗျအခုဒီမုံအားမှာနေပတော်ရအမိန်ဆိုပြီးတော့ထုတ်ပြန်ထားတဲ့အခြေအနေပေါ်မူတည်ပြီးတော့အခုအောက်ဆီဂျင်လာရောက်ဖြည့်တက်တဲ့လူကတော့နေကင်းဆိုရင်တော့အားလုံးကမထွက်ဖင်းနဲ့ဆိုတော့နေပါတာတွေ့ရတယ်ဗျအခုအဲ့နေမထွက်ရကိုကြောက်ပြီးတော့ကြတော့အခုနေကတက်လာမဲ့အောက်ဆီဂျင်ဖြည့်သွင်းရလာမဲ့လူတွေဆိုရင်အနောက်ဘက်ကန်လာမဲ့လူတွေပလဲတို့ကျွန်တော်တို့ဟိုဘက်ငရှန်ဘက်ကလာမဲ့ဟာတွေရောအမြင့်ဘက်ကကျေးရွာဘက်ကလာမဲ့လူနာတွေလူနာရှင်တွေလည်းအများပြားရှိတယ်ဗျအဲ့ချိန်မှာနေမထွက်ရအမိန်ထုတ်ပြီးတဲ့နောက်ပိုင်းမှာ17နှစ်ထို့နောက်ပိုင်းမှာဒီအောက်ဆီဂျင်အိုးလာပြန်ဖြည့်ရန်သူတို့မှအခက်အခဲကြုံတွေ့နေရတယ်ဖြစ်တယ်ဗျ။အားလုံးကတော့ဒီယောဂါဆိုးဝါးနေတဲ့အတွက်အားလုံးကတော့သေဆုံးမှုများလဲများပြတယ်ဗျ။မောင်ဝါမျိုးမှာပေါ့နော်။ဟာဒီကိုဗစ်ယောဂါကညံမဲ့ဆိုးနေတာပေါ့နော်။ဒီမှာအဖေလည်းဒီကိုဗစ်နဲ့ပေါ့နော်။ကိုဗစ်ဖြစ်နေတော့သက်ရှူကျက်တာအောက်ဆီဂျင်ဝယ်ရမယ်ဆိုတော့လေကျမတို့ကပတ်စံဆင်းရဲပါတယ်ဆင်းရဲတော့ပတ်စံလည်းမတက်နိုင်တော့ကြတော့သူကတန်းစီမယ်ဆိုတော့လေကျမတို့ကဟိုကသွားပြီးတော့အိုးကအိုးမရှိပါမရှိပေါ့နော်။ဘယ်တန်းစီဝါပေါ့နော်။အဆင်မပြေဘူးဖြစ်နေတာပေါ့အဆင်မပြေဘူးဖြစ်နေတဲ့အချိန်မှာဒီမောင်အမျိုးမှာအကုန်လုံးမှာပဲကျမတို့တူတည်းမဟုတ်ပါဘူးအကုန်လုံးဒီမောင်အမျိုးတစ်မျိုးလုံးပဲဒီကိုဗစ်နဲ့ဒီမရှိဆင်းရဲသားတွေပေါ့နော်အဲ့ဒါတွေဖြစ်နေတဲ့အတွက်ခုတော့ဒီမောင်အမျိုးလာပြီးတော့ဒီအဖွဲ့စည်းတွေရှိပါတယ်ဒီအဖွဲ့စည်းတွေကနေပြီးတော့လာပြီးတော့အိမ်နာရရောက်ပေါ့နော်ကုညီပြီးတော့လေလာပြီးတော့သူတို့တက်ဆင်ပေးတယ်တက်ဆင်ပေးတော့ကျမအဖေလည်းခုဆိုရင်အဲ့ဒါနဲ့လက်ရှူရလို့ပေါ့နော်အဆင်ပြေပါတယ်ခုချိန်မှာပေါ့နော်ဒီမောင်ဝါမျိုးမမမောင်ဝါမျိုးမှာဒီကိုဗစ်ကြောင့်လေတော်တော်လေးကိုခံစားနေရတဲ့လူတွေကြီးဟောပေါ့နော်ရေရှူဖို့ရခက်ခဲတယ်အောက်ဆီဂျင်အများကြီးလိုအပ်နေပါလေရှင်အဲကြတော့လိုအပ်နေတဲ့အတွက်လိုအပ်နေတဲ့အချိန်မှာဒီမောင်ဝါမျိုးမှာပေါ့နော်ဒီအောက်ဆီဂျင်လာပြီးတော့လှူတဲ့ရဟိတအဖွဲ့ကြီးညများရှိစေချင်ပါလေရှင်ပေါ်လည်းရှိလည်းရှိပါလေရှင်အွန်ရှိလဲရှိလာညံ့ပေါ်ပေါက်လာရင်ကျမတို့အကုန်လုံးရက်ွက်တိုင်းရက်ွက်တိုင်းပေါ့နော်။ဝမ်းသာနေကြမှာပါရှင်။ညော်နဲ့နေကြမှာပါ။လိုလဲလိုအပ်နေတာပါရှင်။အောက်ဆီဂျင်တပူးတဲ့ရှူခဲ့ရပါတယ်။အဲ့ဒီချိန်ခါမှာပြတ်သွားတဲ့ချိန်မှာညမှာလဲမတော်ရမလာရတော့အမေကြီးကမှမတော်နိုင်မလာနိုင်တော့ဒုက္ခရောက်ပါတယ်။အဲ့ဒီချိန်မှာခက်ခဲတွေ့တဲ့ချိန်မှာလူငယ်လေးတွေနဲ့တွေ့ပါတယ်သူတို့ကမှလူငယ်လေးတွေကမှအမေကြီးရဲ့ကိုအခက်ခဲဖြစ်တဲ့ဟာကူညီပေးတော့ပါတယ်အရင်တုန်းကဆိုရင်အောင်စီချင်းရဖို့ရကိုနှစ်တောင်းပေးပြီးတော့လူငန်းနဲ့တန်းစီခဲ့ရပါတယ်ခုဆိုရင်အောင်စီချင်းတန်းစီပေးတဲ့ကလေးတွေနဲ့တွေ့လို့
没有啊，可可的，你来多吧的，没有这么一讲多吧的。啊，咱俩来弄吧。